တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်လို့ရပါတယ်ခုနှစ်နှစ်ဆက်ပြီးမဲ့ Anime ကတော့ Party Pico Main ရဲ့ Episode 8အထိပဲဖြစ်ပါတယ်အဲကိုလည်းပရမောက်ဆုံးအချိန်လမ်းမေးမှာဖြစ်ဖြစ်ဘူးတာကိုကျင်းနေနေကခုံမင်းရဲ့အစီအစဉ်ကိုသဘောကျနေခဲ့တယ်နောက်နေ့နာနာမီနဲ့စုံတော့အာဆယ်လီယာအဖွဲ့ရဲ့ကြေညာကိုကြည့်နေတော့နာနာမီကခေါင်းငုံနေခဲ့တယ်အဲကိုကအာဆယ်လီယာရဲ့အကြောင်းကိုမေးတော့အဲ့ဒီအဖွဲ့ကမိုက်ပြီးမဲ့သူကတော့မကြိုက်ဘူးလို့ပြောတယ်နှစ်ယောက်သားဖြောပြဖို့ပြင်လိုက်ကြပြီးသူတို့ရဲ့ဖြောပြမှုကပရိသတ်တွေကိုဖန်ဆန်းနိုင်ခဲ့ကနှစ်ယောက်သားတက်ညီလက်ညီနဲ့ဖျော်ဖြေခဲ့ကြတယ်။အချိန်တည်းမှာပဲကင်းနဲ့ခုံမင်းကတော့ခင်ကစားရင်းနဲ့အဲကိုရဲ့အကြောင်းကိုညင်းခုံနေကြတယ်။အဲကိုကတော့ကလပ်မှာအတန်လေးကျင့်နေပြီးဘော့စ်ကတော့စိတ်ပူနေပြီးမဲ့ခုံမင်းကလွတ်ထားဖို့ပြောတယ်။ခပ်ပဲရောက်လာတော့နှစ်ယောက်သားအဆင်မပြေတာဒီကိုပြောပြကြတယ်။အဲမှာခပ်ပဲရဲ့အကြံတိုင်းအဲကိုလည်းတချင်းကိုဆိုလိုက်ရင်းနဲ့ခပ်ပဲလည်းရက်ရွတ်နေကနှစ်ယောက်သားအဆင်ပြေနေတာကိုတွေ့လိုက်တော့ဘော့စ်တို့လည်းစိတ်ချသွားခဲ့တယ်။ဒါပေမဲ့နှစ်ယောက်သားလိုအပ်တာတွေကိုရှာမတွေ့ပဲဖြစ်နေကကြောက်ဆုံးနေတဲ့အရာကိုပြန်ရှာတွေ့ဖို့ဆိုရင်မူလအစကိုပြန်သွားရမှာလို့အဲကိုကပြောတော့ခပ်ပဲလည်းတချင်းမဲ့သူ့ရဲ့ငွေငွေချင်းတွေစီကိုပြန်သွားခဲ့တယ်။အဲရောက်တော့သူ့တငယ်ချင်းက YouTuber ဖြစ်နေပြီးခပဲကို Radio ရင်းနဲ့နှုတ်ဆက်လိုက်တယ်ခပဲလည်းသူ့တငယ်ချင်းကိုပြန်တွေ့ရလို့ရမ်းပျော်နေခဲ့တယ်အဲနောက်မှာတော့ Rap ပြန်ရွှေ့လိုက်ကြပြီးချောင်းကိုသွားတယ်ခပဲကတော့သူ့ရဲ့လက်ရှိအခြေအနေနဲ့ Kung Fu ကိုမနိုင်နိုင်ဘူးလို့ပြောတော့သူ့တငယ်ချင်းကနိုင်ဖို့ကအဓိကလားပျော်ဖို့ကအဓိကလားလို့ပြန်မေးတယ်နောက်ပြီးခပဲကိုအများအပေးနေကြောင်းနဲ့ပျော်ရွှင်စွာနေထိုင်နိုင်ဖို့အတွက်လည်း Radio ပြီးတော့အပေးတယ်ခပဲလည်းကျေးဇူးရမ်းတင်သွားခဲ့တယ်အဲကိုတို့လည်းမြို့ထဲမှာဖြုတ်ဖြစ်ပြီးတော့ရချိုးခံမှာရေသွားချိုးကြတယ်အဲကိုလေရေချိုးရတာကိုသဘောကျသွားပြီးနှစ်ယောက်သားလူမရှိဘူးထင်လို့တချင်းဆိုလိုက်ကြတယ်။အဲ့ဒါကိုကြားတဲ့သူတိုင်းကပျော့နေကြပြီးသူတို့ကိုဝိုင်းအားပေးကြတယ်။အဲကိုကတော့ရေပူဆန်းစိတ်နေရင်းနဲ့အိပ်ပျော့သွားတော့ခုံမင်းကိုအိမ်မက်မက်နေပြီးနာနာမီလည်းအရန်ကြောက်လို့သွားကြည့်လိုက်တော့မှအိပ်ပျော့နေမှတီလို့နှုတ်လိုက်ရတယ်။အဲနောက်မှာတော့အဲကိုတို့လည်းတောက်တောက်ကြပြီးအဲကိုရဲ့လက်ရကိုစားလိုက်ကြကရန်စားကောင်းနေလို့ပျော့နေကြတယ်။နာနာမီလည်းအဲကိုကိုဘာလို့လက်မဖြုတ်ပြနေတာလဲလို့မေးတော့သူနဲ့အတူရှိချင်တဲ့လူရှိလို့တူတောင်လို့ရအောင်မှလို့ပြန်ဖြေတယ်။နာနာမီကျတော့ဘာလို့တချင်းဆိုတာကောင်းတာလဲလို့မေးတော့အတွေ့အကြုံကြောင့်ဖြစ်ပြီးအဲကိုကလည်းတင်ပေးမယ်လို့ပြောတယ်။နောက်ရက်တွေမှာအဲကိုကနာနာမီကတင်ကြပေးနေပြီး HD မတိုင်ခင်ခုနှစ်ရက်မြောက်နေ့ပန်းချန်တဲမှာဖြုတ်ပြေတော့ပရိသတ်တွေအများကြီးကအပေးမှုရရှိခဲ့ပြီးအဲကိုဖန်ပွိုင်းလေးလည်းအပေးနေခဲ့တယ်။အဲကိုအရန်ကောင်းလာလို့နာနာမီကတော့ချီးကျူးရတယ်။အဲကိုလည်းခစ်ကိုတီးဖို့ကြံနေပြီးနာနာမီကိုနှုတ်ဆက်ပြီးတော့ပြန်သွားခဲ့တယ်။အဲအချိန်မှာနာနာမီစီကိုဖုန်းဝင်လာပြီးနာနာမီလည်းပြောက်ကွက်သွားခဲ့တယ်။အဆုံးထိချီးကျူးပေးခဲ့ချက်လို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။